အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Three Brothers YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ Cyber လောက်ရတကယ်ဖြစ်လာမယ်ဆိုရင်ကျွန်တော်တို့အတွက်လုံခြုံမှုရှိသော application လေးနဲ့သုံးလို့အဆင်ပြေမယ် application လေးအကြောင်းကျွန်တော်ပြောပါချင်ပါတယ်အဲ့ application လေးကတော့ Tor Browser ဖြစ်ပါတယ် Tor Browser အသုံးပြုပြီးကျွန်တော်တို့ Oppo ဆိုတဲ့ဒီပြတ်သုံးပုံစံလေးနဲ့ application လေးကိုလည်းလုပ်ရပါတယ်ဒီ Tor Browser လေးကတော့ကျွန်တော်တို့ကိုယ့်ရဲ့ Facebook မှာဖြစ်ဖြစ် YouTube မှာပဲဖြစ်ဖြစ်ဘာ video ဘာ post ပဲတင်တင်ကျွန်တော်တို့အကုန်လုံးအဆင်ပြေမှာဖြစ်ပါတယ်ကျွန်တော်တို့ဒီ application လေးနှစ်ခုကိုအသုံးပြုမယ်ဆိုကျွန်တော်တို့ Play Store မှာပဲလွယ်လွယ်ကူ download ဆိုရပါတယ်เนาะကျွန်တော်တို့တကယ်တော့ Play Store မရှိရလို့ကတော့ကျွန်တော် comment မှာ download link လေးချပေးထားပါမယ်ကျွန်တော်ဒီမှာ Oppo ဆိုတာကိုပြန်ချပြီးဒီမှာ Oppo Tool for Android ဆိုတဲ့ application ကိုကျွန်တော် download တစ်ခုဆွဲရပါမယ်နောက်တစ်ခုကကြောင့်ကျွန်တော်တို့ Tor Browser ဖိတ်ချလိုက်ပါဒီမှာ Tor Browser Official Private and Secure ဆိုတဲ့ဒီ application လို့ထောင်းအောင်ဆွဲထားမှာဖြစ်ပါတယ်ဒီနှစ်ခုရဲ့ဒီ Tor Browser ဆိုတဲ့အဓိပ္ပာယ်ကတော့ဒီ Tor ဆိုတာတော့ The Onion Router ဆိုတဲ့စလုံးကနေစဉ်းစားတာဖြစ်ပါတယ်တကယ်ကိုလုံခြုံမှုရှိဆုံးဖြစ်ပြီးတော့ကိုဘာတင်ဘာလို့ဘာမှလောင်းရောက်ခံလို့မရတဲ့ application ဖြစ်ပါတယ်ဒါဆိုကျွန်တော်တို့အသုံးမပြုခင် Tor Browser လေးကိုအသုံးမပြုခင် Oppo application လို့ရင်ဝင်လိုက်ပါမယ်ဒီမှာကျွန်တော်တို့ဒီဘက်ကအောက်ဆုံးကမြားလေးကိုပဲကျွန်တော်နှိပ်ပေးရပါမယ်ဒါအောင်နှိပ်ပါမယ်ကျွန်တော်တို့ဘာမှနှိပ်စရာမလိုပါဘူးဒီမှာတွေ့ရဲ့ဒီ stack ကလေးကိုပဲကျွန်တော်တို့နှိပ်လိုက်အောင်ပါပဲတူချိန်မှဖြစ်တဲ့အတွက်တရားရိုင်းနှုန်းပြည့်ရဲ့ဒီခဏလေးဆောင်ပေးရပါမယ်ဟုတ်ကဲ့ဒီမှာကျွန်တော်တို့ဒီမှာ90%ရောက်နေပါပြီသူကတော့ချိန်တာတော့ပြောရမယ်ဆိုကျွန်တော်တို့ VPN ရိုးရိုး VPN နဲ့မတူပဲလုံးဝစိတ်ချရတဲ့လုံးကြီးဒီ application ဖြစ်တဲ့အတွက်ကျွန်တော်ကဒီ application ကိုအသုံးပြုနေရဖြစ်ပါတယ်ဒီ application တွေကလုံးဝကိုသူ့ပါလို့နိုင်ငံပေါင်းများစွာနဲ့လိုက်တေးချရာကိုချိတ်ဆက်နေရဖြစ်ပါတယ်ခင်ဗျာခဏလေးစောင့်မှုပါနော်ဟုတ်ကဲ့ဒီမှာသူချိတ်ဆက်နေပါပြီချိတ်ဆက်နေဒီမှာကျွန်တော်တို့ဒီမှာ connected to the network ဆိုရင်ဒီမှာ stock ပုံစံလေးနဲ့ပေါ်လာပြီဆိုကျွန်တော်တို့ရပါပြီနော်အဲ့ဒါဆိုကျွန်တော်တို့ဒီဘက်က application ကိုသုံးမယ်ဒီ Tor Browser လေးကိုကျွန်တော်ဝင်ကြည့်လိုက်မယ် Tor Browser လေးဝင် connect ကိုနှိပ်လိုက်မယ်အမှလည်းခဏစောင့်ကြည့်ရမယ်ခင်ဗျာခဏလေးစောင့်ဝင်မှာ95ဖြစ်နေပါပြီဟုတ်ကဲ့ဒီမှာကျွန်တော်တို့ဒီလိုမျိုးရပါပြီဆိုရင်တော့ဒီမှာသူကအရင်ဆုံးကိုယ့်ရဲ့လုံခြုံရေးစင်းကိုဘာမှထားမလို့မိပါတယ် standard က safer ရဲ့ safe test ဆိုပဲအစဉ်သုံးပြီးပေးထားပါတယ် standard ကိုလုံးဝမရွေးပါနဲ့ရွေးမှဆိုရင် safer သို့မဟုတ် safe test ကိုရွေးပါကျွန်တော်ကတော့ safer ကိုပဲရွေးလိုက်ပါမယ်အလိုဆုံးဖြစ်တဲ့ဒီလုံခြုံရေးအဆင့်ဖြစ်ပါတယ်ဒါဆိုကျွန်တော်ဒီအောက်က search or under address ဆိုတဲ့နေရာလေးမှာကျွန်တော်တို့ကြိုက်တဲ့အော်ရှာလို့ရပါပြီဒီမှာကျွန်တော်တို့ www.facebook.com ဒီမှာရှာလိုက်မယ်ဆိုရင်ဒီခါ facebook.com ရောက်အောင်ဖြစ်ပါတယ်ဟုတ်ကဲ့မှာဒီလိုနေရာရောက်ပြီဆိုကျွန်တော်တို့ဒီမှာဖုန်းနံပါတ်ကိုယ့်ရဲ့ Facebook password ပြုတ်ပြီးတော့ဒီနာခေါင်းဆောင်လုပ်နေဖို့အကြံပြုနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နော်